ကုလသမဂ္ဂလူ့အခွင့်အရေးကောင်စီက2018စက်တင်ဘာလတုန်းကစတင်ဖွဲ့စည်းပေးခဲ့တဲ့မြန်မာနိုင်ငံဆိုင်ရာလွတ်လပ်တဲ့စုံစမ်းစစ်ဆေးမှုရန်ရာကနေသတင်းအချက်အလက်အထောက်အထားတွေရယူစုဆောင်ထုတ်ပြန်မှုရည်ရွယ်ပြီးအင်္ဂလိပ်မြန်မာနှစ်ဘာသာနဲ့အင်တာနက်ဝက်ဘ်ဆိုက်ကိုဖွင့်လှစ်လိုက်ပါတယ်။အဲဒီဝက်ဘ်ဆိုက်ကနေလူ့အခွင့်အရေးကောင်စီနဲ့ကုလသမဂ္ဂအထွေထွေညီလာခံကိုတင်သွင်းတဲ့နှစ်စဉ်အစီရင်ခံစာတွေလုပ်ငန်းဆောင်ရွက်ချက်တွေနဲ့လှုပ်ရှားဆောင်ရွက်ခဲ့တဲ့အကြောင်းအရာတွေကိုထုတ်လွှင့်တင်ဆက်သွားမယ်လို့ဖော်ပြထားပါတယ်။ဝက်ဘ်ဆိုက်ရဲ့အမည်ကတော့ iimm.un.org ဖြစ်ပါတယ်။မြန်မာနိုင်ငံဆိုင်ရာလွတ်လပ်တဲ့စုံစမ်းစစ်ဆေးမှုရန်ရာဟာပြီးခဲ့တဲ့မေလတုန်းကပထမဆုံးအဖွင့်သတင်းလွှာကိုထုတ်ပြန်ခဲ့ပြီးရှေ့ဆက်ကပုံမှန်ထုတ်ပြန်သွားဖို့ရှိသလိုရန်ရာရဲ့အစပြုလှုပ်ဆောင်မှုတွေနဲ့လုပ်ငန်းတိုးတက်မှုနောက်ဆုံးအခြေအနေတွေကိုလည်းဒီဝက်ဘ်ဆိုက်ကနေတင်ပြသွားမယ်လို့ဆိုပါတယ်။လက်ရှိမှာစီရာဇဝိကျူးလွန်မှုတွေအရသာထိခိုက်နှင်နာမှုတွေကိုစုံစမ်းဖော်ထုတ်အစီရင်ခံတင်ပြသွားမှာဖြစ်ပါတယ်။မြန်မာနိုင်ငံမှာမနေ့ကကိုဗစ် -19 စစ်ဆေးနမူနာ800နီးပါးမှာပိုးတွေ့သူ2ယောက်ရှိခဲ့ပြီးထိုင်းနဲ့မလေးရှားကပြန်လာလို့သက်ဆိုင်ရာဒေသအသီးသီးမှာအသွားအလာကန့်သတ်စောင့်ကြည့်ခံရရင်ပိုးတွေ့တဲ့ဒလနဲ့ကြိုင်မျိုးကအမျိုးသားတွေဖြစ်ပါတယ်။အခုလိုပိုးတွေ့သူ2ယောက်တိုးလာလို့မြန်မာနိုင်ငံမှာအတီးပြုတ်လူနာပေါင်း353ယောက်ရှိလာပြီးဘင်္ဂလားဒေ့ရှ်ကနေလေကြောင်းကပြန်လာလို့ပိုးတွေ့ထားတဲ့လူနာအမှတ်308နေပြန်ကောင်းသူတိုးလာလို့ကုသမှုခံယူရင်ပိုးကင်းစင်သူပေါင်း295ယောက်ရှိလာပါပြီ။နှစ်လခွဲအတွင်းပြည်တွင်းပိုးတွေ့ရမှုမရှိသလောက်ဖြစ်လာတဲ့မြန်မာနိုင်ငံမှာဘာသာရေးဆိုင်ရာစုဝေးခွင့်ဖျားဖူးခွင့်တွေကိုအကန့်အသတ်နဲ့လွန်ခဲ့တဲ့တစ်ပတ်ကဒီတန္တရာအာဏာပိုင်တွေကခွင့်ပြုခဲ့ပေမဲ့ဒါကိုပြန်လဲရုပ်သိမ်းပြီးဘာသာရေးဆိုင်ရာနေရာတွေအပါအဝင်အများပြည်သူစုဝေးနိုင်တဲ့နေရာတွေမှာတနိုင်ငံလုံးအတိုင်းအတာနဲ့ဖွင့်လှစ်ခွင့်မပြုသေးကြောင်း COVID-19 ကာကွယ်ထိန်းချုပ်ကုသရေးအမျိုးသားအဆင့်ဘဟုကော်မတီကဇူလိုင်30ရက်မနေ့ကညွှန်ကြားထားပါတယ်။အခုတခါရွေးကောက်ပွဲနဲ့ဆိုင်တဲ့သတင်းတွေပြောရမယ်ဆိုရင်ပအိုးအမျိုးသားအဖွဲ့ချုပ် PNO ဟာကျန်းခိုင်ရေးပါတီနဲ့ရွေးကောက်ပွဲဆိုင်ရာမဟာမိတ်ညီနိုင်မှုကိုရပ်ဆိုင်းလိုက်တယ်လို့ဆိုပါတယ်။ဒါကြောင့် PNO ဟာပအိုးကိုပိုင်အုပ်ချုပ်ခွင့်ရဒေသပြင်ပကပိုတိုင်းသားအများစုရှိတဲ့ဒေသတွေမှာပါရွေးကောက်ပွဲဝင်ပြိုင်တော့မှာဖြစ်ပါတယ်။ဘာကြောင့် PNO ကအခုလိုဆုံးဖြတ်တာပါလဲ။ကျန်းခိုင်ရေးပါတီဘက်ကရောသဘောရဘလို့ရှိပါသလဲ။အကြောင်းစုံကို BBC သတင်းတောက်မတ်အေးသူဆန်ကပြောပြပေးမှာပါ။ပို့အမျိုးသားအဖွဲ့ချုပ် PNO ဟာဒေသခံလူမှုဆန္ဒအရပို့ကိုပိုင်အုပ်ချုပ်ခွင့်ရဒေသတွေကစီဆိုင်ဟိုပုံးနဲ့ပင်လောင်းသုံးမြို့နယ်အပြင်ကိုပိုင်အုပ်ချုပ်ခွင့်ရဒေသပြင်ပကပို့တိုင်းရင်းသားအများစုနေထိုင်တဲ့မဲဆန္ဒနယ်တွေကိုပါဝင်ပြိုင်ဖို့ဆုံးဖြတ်လိုက်တယ်လို့ PNO ရဲ့ပြောခွင့်ရသူခွန်သိန်းဖေက BBC ကိုပြောပါရတယ်။အခုလိုဆုံးဖြတ်ချက်ကြောင့်ကြန့်ခိုင်ရေးပါတီနဲ့ရေရှည်မဟာမိတ်ဆက်ဆံရေးကိုထိခိုက်စရာမရှိသလိုသဘောထားတူတဲ့အရေးကိစ္စတွေမှာတော့ကြန့်ခိုင်ရေးပါတီနဲ့ဆက်လက်ပူးပေါင်းသွားမယ်လို့ခွန်သိန်းဖေကပြောပါရတယ်။PNO ဟာပြီးခဲ့တဲ့2010နဲ့2015ရွေးကောက်ပွဲတွေမှာကြန့်ခိုင်ရေးပါတီနဲ့ရွေးကောက်ပွဲဆိုင်ရာမဟာမိတ်ညီနိုင်မှုအရပအိုးဒေတာပြင်ပကမဲဆန္ဒနယ်တွေကိုဝင်မပြိုင်ခဲ့တာဖြစ်ပါတယ်ခွန်သိန်းဖေကကျွန်တော်တို့ကအရင်တော့ဒီခိုင်မျိုးကကျွန်တော်တို့နဲ့ဆက်ဆံရေးကောင်းနေရှိတယ်နောက်တစ်ခုကသူလည်းပြိုင်မယ်ကျွန်တော်တို့လည်းပြိုင်မယ်ဆိုရင်နိုင်ဖို့ကစိတ်မတည်ချဘူးကျွန်တော်တို့မပြိုင်ချင်းအဖြစ်ဒီခိုင်မျိုးပဲပြိုင်ပြီးတော့မှကျွန်တော်တို့မဲနှစ်ခုပေါင်းလိုက်ရင်နိုင်ဖို့တည်ချသွားတယ်လေအဲအဲ့လိုနဲ့ညီနိုင်ပြီးတော့မှလုပ်ကြတာပေါ့အရင်တော့ကျွန်တော်တို့ကကိုပိုင်အုပ်ချုပ်ခွင့်ရ3မြို့နယ်ပဲဝင်တယ်အခုကပြည်သူတွေကကျွန်တော်တို့မဝင်ရင်ပြည်သူတွေကလက်မခံတော့ဘူးချင်းတော့ရင်ကျွန်တော်တို့ဝင်မှရမယ်ဆိုတော့ကျွန်တော်တို့တောင်းဆိုလို့အခက်တွေ့တာတော့တို့ပေါ်အိုးမဲတွေတို့မရတော့ဘူးပေါ့ဒေသခံတိုင်းသားတွေရဲ့ဆန္ဒအရအခုလိုဆုံးဖြတ်လိုက်တဲ့ PNO ရဲ့ဆုံးဖြတ်ချက်ကိုတားမြစ်ပိုင်ခွင့်မရှိသလိုပါတီနှစ်ခုကြားမဟာမိတ်ဆက်ဆံရေးထိခိုက်စရာအကြောင်းမရှိဘူးလို့ကြန့်ခိုင်ရေးပါတီပြောခွင့်ရသူဒေါက်တာနန္ဒာလှမြစ်က BBC ကိုပြောပါတယ် PNO ကကြန့်ခိုင်ရေးနဲ့ညှိနှိုင်းပြီးဝင်မပြိုင်ခဲ့တဲ့ဒေသတွေမှာ2010ရွေးကောက်ပွဲတုန်းကကြန့်ခိုင်ရေးပါတီအနိုင်ရခဲ့ပြီး2015ရွေးကောက်ပွဲမှာတော့ NLD ပါတီအနိုင်ရရှိခဲ့တာဖြစ်ပါတယ်အခု PNO ကဒီဒေတာတွေမှာဝင်ပြိုင်မယ်ဆိုရင်တက်ခိုင်ရေးပါတီရဲ့ရွေးကောက်ပွဲအောင်နိုင်ရေးစင်ခေါ်မှုဘယ်လိုရှိနိုင်ပါသလဲဒေါက်တာနန္ဒာလှမြင့်ကအဲ့လိုတိုင်းသားပါတီရဲ့တိုင်းသားတွေကိုပြည်တယ်ဆိုရင်လည်းအနေနဲ့ဆိုပါပြရတာအကြောင်းမှမရှိတာ PNO ပါတီရဲ့သဘောဆန္ဒအရတိုင်းသားကျွန်တော်တို့အနေနဲ့တော့ထူးခြားတဲ့အကြောင်းတွေကမရှိပါဘူးခင်ဗျကျွန်တော်တို့ပါတီရဲ့ကိုယ်လိုကိုယ်လိုမှာပါဒီလိုကျွန်တော်တို့ရဲ့မားလို့စကိုင်းတွေကျွန်တော်ခံရအောင်တခြားထားမှာပါ PNO ကပြီးခဲ့တဲ့ရွေးကောက်ပွဲနှစ်ကြိမ်စလုံးမှာပအိုးကိုပိုင်အုပ်ချုပ်ခွင့်ရဒေတာတွေမှာအနိုင်ရရှိထားပြီးအခုဝင်ပြိုင်မဲ့ပို့အတိုင်းသားအများစုနေထိုင်တဲ့ရှမ်းပြည်နယ်၊မွန်ပြည်နယ်၊ကရင်ပြည်နယ်၊ကယားပြည်နယ်နဲ့ပဲခူးတိုင်းကမဲဆန္ဒနယ်တချို့မှာပါအနိုင်ရရှိဖို့ယုံကြည်ချက်ရှိရဲလို့ခွန်သိန်းဖေကပြောကြားခဲ့ပါတယ်ရှင်။
ရခိုင်မျိုးသားပါတီရဲ့ထိပ်ပိုင်းခေါင်းဆောင်လည်းဖြစ်ရခိုင်ပြည်နယ်လွှတ်တော်ဥက္ကဋ္ဌလည်းဖြစ်တဲ့ဦးစံကျော်လှဟာရွေးကောက်ပွဲမဝင်တော့ဘူးလို့ဆိုပါရယ်သူရွေးကောက်ပွဲမဝင်ရတဲ့အကြောင်းရင်းလက်ရှိ NLD ရဲ့ရခိုင်ပြည်နယ်မှာရှိတဲ့ထောက်ခံမှုအင်အားရွေးကောက်ပွဲအခြေအနေနဲ့ ANP ပါတီရဲ့2015နဲ့လက်ရှိအနေအထားနှိုင်းယှဉ်ချက်တွေကိုဥက္ကဋ္ဌမရကျော်ကဦးစံကျော်လှကိုမေးမြန်းထားပါရယ်ရွေးကောက်ပွဲနဲ့ပတ်သက်တော့ကျွန်တော်ရွေးကောက်ပွဲအစီအစဉ်မရှိပါဘူးခင်ဗျာအဲ့ဒါလို့ဘာကြောင့်ဆုံးဖြတ်ချက်ဖြစ်သွားတာပါလဲခင်ဗျာကျွန်တော်လည်းတက်ကလေးကြည့်လာပြီးကျန်းမာရေးကလည်းထင်သလောက်မကောင်းဘူး။ဟိုးနောက်မှရှိတဲ့လူငယ်တွေအတွက်လည်းကျွန်တော်စဉ်းစားပြရတာပေါ့လေ2020ရွေးကောက်ပွဲခွင်းကျင်းကဒီလိုအုပ်ထားတော့လို့နာမည်ကြီးတဲ့လူတွေမပါဘူးဆိုတော့ AMP ရဲ့အနေထားကဘယ်လိုဖြစ်လာနိုင်ပါလဲ။ကျွန်တော်တို့မပါလို့လည်းဘာမှမဖြစ်ပါဘူး။အဲ့လိုပဲတယောက်နေရာကိုတယောက်အစထိုးပြီးတော့ယူကြရတာပဲလေ။ဒီ2020ရွေးကောက်ပွဲက2015ရွေးကောက်ပွဲနဲ့ရခိုင်ပြည်နယ်အခြေအနေမတူဘူးလို့ပြောပါတယ်။ဘာကြောင့်လဲဆိုတော့ရခိုင်မှာပါတီတွေများလာတယ်အရင်ကတော့ပါတီတပါတီတည်းပေါ့နော်အခုကတော့ပါတီသုံးပါတီလောက်တောင်ဖြစ်လာတယ်ဆိုတော့ရွေးကောက်ပွဲကဒီရခိုင်အမျိုးသားပါတီကခက်ခက်ခဲခဲပြန်ရမယ်လို့လည်းအဲ့ဒါလိုပြောဆိုဝေဖန်မှုတွေလည်းရှိနေပါတယ်အဲ့ဒီအပေါ်မှာကောဘယ်လိုသုံးသပ်ပါလဲခင်ဗျာမတူတာတော့မှန်ပါတယ်စင်နာကူကြတော့အဲ့ဒီမှာတခါတည်း AMD ကနာမည်နဲ့တခုတည်းလေကျွန်တော်တို့ကအားလုံးစုပေါင်းထားတာအခုကြတော့သုံးပါတီဆိုတော့2015နဲ့တူတော့မတူနိုင်ပါဘူးတသိချပါတယ်အဲ့ဒီတော့ AMP ရဲ့ခြင်တွေကအလားအလာကောင်းနိုင်ပါလား2015ကလို့ဘယ်လိုသုံးသပ်ပါလဲစင်နာလောက်ကတော့အဲ့လိုအချိန်မျိုးတော့မရှိတော့ပါဘူးဒါပေမဲ့အတိုက်တာတစ်ခုကတော့အောင်မြင်မှုရနိုင်မှာပါအဲ့ဒီတော့2020ရွေးကောက်ပွဲမှာကတကယ်တမ်းဖြစ်တယ်ဆိုရင်အဓိကအပြင်ဘယ်လိုပါတီတွေနဲ့ရှင်ပြိုင်ရမလို့သုံးသပ်ထားပါလဲခင်ဗျာ AMP ပါတီနဲ့ AMP ပါတီနဲ့အဓိကရှင်ပြိုင်ရမှာက NLD ပါတီပါပဲတခြားရခိုင်မျိုးသားပါတီတွေကတော့ဘယ်လိုရှင်နေရှိပါလဲဒါလည်းရှိမှာပေါ့ကိုတို့အရှင်းရှင်းဆိုင်ဆိုင်ရတာလည်းရှိပါတယ်အဲ့ဒီမှာ AMP ရှိပါတယ်ပြီးတော့ဥဆောင်ပါတီရှိတယ်ပို့ရွေးကောက်ပါတီဆိုသုံးခုရှိတာကိုဒီသုံးခုအရှင်းနဲ့အတော်ဆုံးရှင်လာရမှာပါပဲ NLD ပါတီကလာလာဘလို့မြင်ပါလဲ NLD ပါတီကတော့ရခိုင်ပြည်နယ်ရဲ့လက်ဖက်ပိုင်းကမျိုးနွယ်တွေမှာတော့မကောက်နိုင်ပါဘူးသို့တော့တောင်ပိုင်းမှာတော့အတော်ဆုံးအောင်မြင်မှုရနိုင်ပါသေးတယ်ကျွန်တော်တို့ရခိုင်ပါတီတွေလက်ဖက်ပိုင်းမှာဘလောက်ပဲကိုယ်ကိုယ်ဒီထက်ပဲပွင့်ချင်လဲကိုယ် NLD နိုင်ငံတောင်းရှိဘူးသို့တော့အဲ့လိုကျွန်တော်တို့ကိုယ်ဒီကိုယ်ရဲ့အတွက်ပုံဖက်ဒီထက်မှာမတိမရင်ဖြစ်နေတဲ့မျိုးနွယ်တွေဆိုမှာတော့ရခိုင်ပါတီရှင်းသွားလိမ့်မယ်နိုင်ငံတကာသတင်းတွေကိုပြောပြရမယ်ဆိုရင်အမေရိကန်ပြည်ထောင်စုမှာနိုဝင်ဘာ3ရက်ကျင်းပမယ့်ရွေးကောက်ပွဲကိုရွှေ့ဆိုင်းမှုသမ္မတထရန့်ရဲ့အကြံပေးချက်ကိုကွန်ဂရက်လွှတ်တော်မှာဒီမိုကရက်တွေနဲ့ထရန့်ပါတီက Republican တွေကပယ်ချလိုက်ပါတယ်။ဒီအကြံပြုချက်ကိုသူ့အပေါ်ဝေဖန်သူတွေနဲ့သမ္မတထရန့်ရဲ့မဟာမိတ်တွေကတောင်ပယ်ချခဲ့ကြပြီးနိုင်ငံစီးပွားကမောက်ကမဖြစ်နေတာကိုအာရုံလွှဲဖို့အလေးအနက်မရှိတဲ့ဂျိုးပန်းချက်တပွဲပြောဆိုခဲ့ကြပါတယ်။တချို့ဥပဒေရေးရာကျွမ်းကျင်သူတွေကတော့သူ့ရဲ့ထပ်တလဲလဲတိုက်ခိုက်ပြောဆိုမှုတွေကရွေးကောက်ပွဲမှာသူ့အပေါ်ထောက်ခံသူတွေရဲ့ယုံကြည်မှုကိုပြက်ပြားသွားစေနိုင်တယ်လို့သတိပေးထားပါတယ်။ထိုင်းနိုင်ငံဘန်ကောက်မြို့ကဒီမိုကရေစီကြောက်တိုင်မှာမနေ့ကသာပရင်းနေကလူ100လောက်စုယုံရောက်ရှိလာပြီးထိုင်းဘီရင်ကိုထောက်ခံကြောင်းပြသခဲ့ကြပါတယ်။အစိုးရအပြောင်းလဲလုပ်ပေးဖို့နိုင်ငံတလွှာចောင်းသားတွေရဲ့စန့်ကျင်ဆန္ဒပြမှုတွေကိုသူတို့ကတံပြန်ဆန္ဒပြခဲ့ကြတာပါ။ထိုင်းပြည်ရင်မဟာဝီဇီယာလောင်ကုန်းရဲ့အယောင်ဖြစ်တဲ့အဝါယောင်တွေဝစ်စင်ကဆန္ဒပြသမားတွေဟာဘရင်ကိုလေးစားဖို့တောင်းဆိုတဲ့စိုင်းပုတ်တွေလည်းကင်ဆောင်ထားကြသလိုစိုင်းပုတ်တစ်ခုမှဆိုရင်ထိုင်းပြည်ရင်ကိုဥတီလျှောက်ထားရမှာ၃လေးရှိတဲ့အရှင်ဖွားတော်အောက်ကမြေမှုံနဲ့တသားရဲဖြစ်သွားပါမယ်လို့စာသားရေးသားထားတာတွေ့ရပါတယ်နမေကျော်ဟောလိဝုဒ်ဇာတ်ကဟန်ဂါဂိမ်းစ်ထဲကအာနာရှင်ကိုတော်လှန်အောင်မြင်တဲ့နမိတ်လက်သုံးချောင်းထောင်တဲ့နမူနာကိုယူကကျောင်းသားဆန္ဒပြသမားတွေကလက်သုံးချောင်းပြလေးရှိသလိုတော်ဝင်မိသားစုထောက်ခံသူတွေကလည်းနိုင်ငံတော်ဘာသာတရားနဲ့ဘရင်သုံးခုကိုရည်ညွှန်းကမတူတဲ့လက်သုံးချောင်းထောင်ပြလေးရှိပါတယ်ထိုင်းနိုင်ငံမှာဘရင်နဲ့တော်ဝင်မိသားစုကိုပုတ်ခတ်ပြောဆိုတယ်လို့ယူဆပြီးဖမ်းဆီးတရားစွဲဆိုခံရရင် 2015 နှစ်အထိပြစ်ဒဏ်ကျခံရနိုင်ပါတယ်တောင်အားရှတလောမှာမုတ်တုံမိုးကြောင့်ရေလွှမ်းမိုးမှုတွေဖြစ်ကအခုသတင်းဘက်တွေအတွင်းသေဆုံးသူအယောက်340ကျော်ရှိလာပါပြီ။အာဏာပိုင်တွေအနေနဲ့တစ်ဖက်မှာကိုရိုနာဗိုင်းရပ်စ်အရေးကင်တွဲဖြည့်ရှင်းနေရချိန်မှာရေကြီးမှုကြောင့်ဂျေးလက်ဒေသတွေမှာအိုးအိမ်မဲ့ဖြစ်သွားရသူတွေထောင်ပေါင်းချီတိုးလာနေပါတယ်။လူနေထူထပ်တဲ့ဒေသတွေမှာမိုးတီးထန်မှုကြောင့်မြေကြီးတက်လာသလိုမြေအောက်ရေကလည်းတိုးလာလို့ထိခိုက်ပျက်စီးသေဆုံးမှုတွေကလည်းနေရာအနှံ့ပြားရှိလာနေပါတယ်။အိန္ဒိယမှာအစင်းရဲဆုံးလေးဖြစ်လူဦးရေ125သန်းလောက်ရှိတဲ့ဘီဟာပြည်နယ်မှာမိုးကြီးလို့လူ17ယောက်သေဆုံးကအနည်းဆုံးလူ4သန်းလောက်ဒုက္ခရောက်ခဲ့ပါတယ်။အခုအခါလူ3သိန်းလောက်ကင်းစည်စခန်းမှာခိုးလုံနေကြရပြီးလာမယ့်နှစ်ရက်အတွင်းမိုးသီးကျွေနိုင်တယ်လို့အာဏာပိုင်တွေကသတိပေးထားပါတယ်။မနီကကစားခဲ့တဲ့ချန်ပီယံရှစ်ဘောလုံးပွဲမှာကာတစ်ဖ်ကဖူလန်ကို2-2နဲ့အနိုင်ရခဲ့ပါတယ်ရှင်။
BBC ကထုတ်လွှင့်နေတဲ့အစီအစဉ်တော်တော်များများကို www.bbcworldservice.com/podcast ကနေ download လုပ်ပြီးနားဆင်နိုင်ပါတယ်ရှင်။